မင်္ဂလာပါခင်ဗျာရေကောက်ခစ်တိတ်ကနေဒီနေ့နေ့လည်ခင်းတရိန်တွေကိုတင်ဆက်ပေးပါမယ်အဲ့နားဒီအစိုးရလက်တကဟိုတယ်နဲ့ချိတော့ဝင်းကြီးဦးအောင်မောင်နဲ့သမီးပြည်သူဒေါ်ရင်မျိုးစုဆိုသူတို့ပိုင်ဆိုင်တဲ့ Inle Princess Resort Hotel ဟာမတင်းကညပိုင်းမှာပဲမိလောင်ပြာချသွားတယ်ဆိုပါလေ။ရှမ်းပြည်နယ်တောင်ပိုင်းရွာငံမြို့အဝိုင်းကအစပ်ပစကောက်စီတပ်နယ်အဖွဲ့အစည်းရှိတဲ့စစ်စေးရိတ်ဂိတ်ပြင်မူးရင်ရက်စကန်နဲ့မြမစီးပွားရေးဘဏ်နှုံချုံကြီးတပ်တွေကဘာတော်လည်းဘူပေါင်းတပ်တွေကတပြိုင်တည်းဝင်းရောက်ပိတ်ခတ်တိုက်ခိုက်မှုအတွင်း ชิกออนซีบักกะเยออายาชีอจีไบ์เตออูปาเวนเยอจอกอออะตีตี้เต็งกงจาบีซูเรตะรินปาเวนดีเนนี้แหละกินตะรินนี่โกเต็งสะปี้ปาเมอะคูปรมาซงตินสะปี้เจนตะรินการอเอ็นดีซอยาละทักกาฮอเทลเนคีดอวินจีอูอ้องหมองเนตะมี้ผิดตูดอยินญือสุโซตูโรป่ายไซเนอินลีพรินเซสรีสอร์ทฮอเทลฮาเนกาญาบ้ายมาเบมี้ลองปยาจะตวอเดลูเดตกันตะรินชิมิกาเปอปาเร ဒုဒ္ဒကောဆောင်တော်ဆစုကြည့်ဥဆောင်တဲ့ एनडी အစိုးရလက်ထက်မှာဟိုတယ်နဲ့ခီးတော်ဝင်ကြီးဖြစ်ခဲ့သူဦးအောင်မောင်နဲ့တမိပြစ်သူဒေါ်ရင်မျိုးစုတို့ပိုင်ဆိုင်တဲ့ရမ်းမီနယ်ညောင်ရွှေမြို့နယ်ကအင်းလေးပရင်ဆက်ရီဇော့တ်ဟိုတယ်ဟာနှွေမလာဆောင်အနိဖြစ်တဲ့မနေ့ကည9:00နာရီခွဲလောက်မှာပဲမိလောင်ပြကြသွားတယ်ဆိုပါတယ်မိလောင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးကနဦးပြောဆိုချက်တွေအရတော့မနေ့ကဒဇောင်တိုင်းလပြည့်ညမှာမိဘုံပြန်ပြကြမှုကြောင့်လောင်ကျွမ်းတာဖြစ်တယ်လို့လည်းပြောနေကြသလိုအတိအကျတော့မသိရသေးပါပဲ एनडी အစိုးရလက်ထက်က ဟိုတယ်ခီဝင်းကြီးဥုံအောင်မောင်း ਨੇ တမိဖြစ်သူတို့ပိုင်ဆိုင်တဲ့ဟိုတယ်ဖြစ်တဲ့အတော့မိလောင်မှုကတန်ရဖြစ်ဖွဲ့ရှိတယ်လို့လည်းဒီတာကသတင်းရမြစ်တို့ကပြောထားပါတယ်။တဖက်မှာတော့စစ်ကောင်းစီလောက်ကမိတရေဌာနရဲ့ထုတ်ပြန်ကြမှာဟိုတယ်မိလောင်မှုဟာ၃ညညပါကြာမြင့်ခဲ့တယ်လို့လည်းပြောထားပြီးလက်ရှိမှာတော့ဟိုတယ်တခုလုံးကမိလောင်ပြာကျသွားပြီလို့လည်းသိရပါဗျခင်။တဖက်မှာတော့ရမင်းတောင်ပိုင်းရောင်ငံမြို့အဝင်ကအချက်ဘစစ်ကောင်းစီတပ်နယ်အဖွဲ့အဆောင်ရှိတဲ့စစ်စည်ရေဂိတ်အပြင် မူရယက်စကန်ရဲ့မြတ်စည်းဝိုင်းဘံလုံကြုံရေးတက်တွေကိုပါဒေါ်လာရေပူပေါင်းတက်တွေကတဗျိုင်းနဲ့တဲ့ဝင်ရောက်ပြစ်ခက်တိုက်ခိုက်မှုအတွင်းစေကောင်စီဘက်ကရဲရာရှိအကြိမ်ပိုင်းတအုပ်အပဝင်းရဲ၆ဥက္ကတော့အသီးသီးတေုံကြပြီးလို့ဒေတာကတရင်အချက်အလက်ကရဲกองကစ်တေကိုပြောပါတယ်။နော်မလစ်၄ရက်နီးကပဲရှမ်းပြည်နယ်တောင်ပိုင်းရောင်ငံမြို့ဝင်းကအကြပ်စေကောင်စီတက်နဲ့အဖွဲဆောင်ရှိတဲ့စစ်စေးရေးဂိတ်အပြင်မူရယက်စကန်ရဲ့မြတ်စည်းဝိုင်းဘံလုံကြုံရေးတက်တွေကိုပါ တော့အဲ့ဒီပုံတက်တွေကဒပြိုင်နဲ့တည်းဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါလေ။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းစစ်ကောင်စီဘက်ကအငိုက်မိသွားပြီးတော့မိုးရရဲတစ်ဖွဲကရဲရာရှိအချီပိုင်းတူအပဝင်းစွတ်စုံပေါင်းရဲ၆ဥဟာနေရာမှာနေပစ်လဲပြီးအသီးသီးတိတ်ကုန်ကြတဲ့အပြင်ကာလန်ဒရိုင်ဘာရုတ်တရက်ပိတ်သွားပြီးတဲ့တော့အဲ့ဒီရောင်ငယ်မြို့မှာစစ်ကောင်စီဘက်ကအင်အားတွေတိုးမြင့်ထားပြန်တယ်လို့ဒေတာကသတင်းရှိမိကပြောထားပါတယ်ခင်ဗျ။ဒီတစ်ခါစကိုင်းတိုင်းဘက်မှာလေ မင်းကုန်ဒေတာကညာသိန်းတန်စီတီမှာတက်ဆွဲထားတဲ့အကျပ်ဖက်စစ်ကောင်စီတပ်သားတွေကိုဒေါ်လာ1ပူပေါင်းတပ်တွေကအနီးကတိုက်ခိုက်ချိန်မုံအတွေ့စေကောင်စီတပ်ဖွဲ့ဝင်၅ဦးကတော့အသီးသီးတေုံကြပြန်ပြီးလို့ Eagle Revolution Force တပ်ပေါင်းစုတောင်းဝင်ကဗိုလ်တီဇက်ကရန်ကုန်ခစ်တေကိုပြောပါတယ်။နိုင်မလာစာရင်းနေဖြစ်တဲ့မနေ့ကမနေ့ပိုင်းမှာပဲ။စကိုင်းမြုံနဲ့မင်းကုန်ဒေတာကညာသိန်းတန်စီတီမှာတက်ဆွဲထားတဲ့အကျပ်ဖက်စစ်ကောင်စီတပ်သားတွေကို Egae Revolution Force အပါအဝင်ဒေသခံပါကပါတပ်တွေနဲ့တော်လိုင်းပြူပေါင်းတပ်တွေကအနိကဝင်ရောက်တိုက်ခိုက်ချိန်မုန်းနေတယ်ဆိုပါလေ။အဲဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား9ဦးကတော့ပြစ်ခတ်မှုတွေအတွင်းမှာပဲအတိအသီးထိတ်ုံကြတာကိုအတိုင်းသားမြင်နေရသလိုနောက်တဲ့ဒဏ်ရရတဲ့သူတွေလည်းရှိသွားကြတယ်လို့ Egae Revolution Force တပ်ပေါင်းစုတာဝန်ခံဗိုလ်တီဇတ်ကပြောထားပါခင်ဗျ။တစ်ပတ်ကစကိုင်းတိုင်းတမူးမြို့မှာတော့ မြိုကဏ္ဍီတိမ်ဆောင်မှုထွက်လာတဲ့မင်းကြီးနှစ်ဥနဲ့ယောက်ျားလေးတဥကိုအချပ်ပစကောင်စီတက်လောက်ခမ်းပြူစောတိတွေကဖမ်းဆီးထားကြဗျံတဲ့လို့ဒေသခံပြည်သူတွေကပြောပါတယ်။နိုဝင်ဘာလ23ရက်နေ့ကပဲတမူးမြို့ကနေတိမ်ဆောင်မှုထွက်လာတဲ့လူငယ်၃ဥဟာတမူးမြို့ရှောင်းလမ်းမှာပဲစကောင်စီလောက်ခမ်းပြူစောတိတွေရဲ့ဖမ်းဆီးတာကိုခံထားရနေဆိုပါတယ်။လက်ရှိတမူးမြို့မှာကစစ်တပ်လောက်ခမ်းဗဂျီချမ်းမြေဆိုသူဦးဆောင်တဲ့ပြူစောတိအဖွဲ့ကနေစိုးမိုးထတာဖြစ်ပြီ။ မြုပ်မှလည်းပြည်သူတွေအပေါ်သူတို့စိတ်ကြိုက်လူတက်တဲ့အဆင့်အထိပါရမ်းကားနေကြတာပြည်သူ့အော်တိုဘတ်လာ20ရညိကဆိုရင်လေတမူးဒေတာကံအယောက်20ကျော်ကိုစစ်ကောင်စီတပ်နဲ့ပေါင်ပြီးဖမ်းဆီးခဲ့ကြသေးတဲ့အပြင်အခုလည်းမြို့ကနေတိတ်ဆောင်မှုထွက်လာတဲ့လူငယ်၃ဦးကိုတပ်ပြီးဖမ်းဆီးထားပြန်တယ်လို့ဒေတာကံပြည်သူတွေကကြောက်ထကြပါလိမ့်ခင်ဗျအခုတစ်ခါဆက်ချင်တာကတော့ရန်ကုန်မန္တလေးပါဝင်မြို့ကြီးတွေမှာ မနီကတစောင်းမုံလပြည့်နေ့ပန်တကူအလှနဲ့အတူတော်လန်ရိတ်ဒရင်စကားတွေဖြန့်ဝေတဲ့လှုပ်ရှားမှုကိုပြုလုပ်ခဲ့တယ်လို့မြို့ပြတော်လန်ရိတ်အင်းအာစုတွေကပြောပါတယ်။နိုဝင်ဘာလ15ရက်နေ့ဖြစ်တဲ့မနီကတစောင်းမုံလပြည့်နေ့မှာပဲရန်ကုန်မန္တလေးပါဝင်စစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေမှာကိုဒီဇာဆန်နဲ့ကိုနန်လင်းတို့ရဲ့ပြည်သူလူထုစီပေးပို့တဲ့ဒရင်စကားတွေကိုပန်တကူအလှနဲ့အတူမြို့ပြတော်လန်ရိတ်အင်းအာစုတွေကဖြန့်ဝေပေးခဲ့တယ်ဆိုပါတယ်။ရန်ကုန်မြို့မှာတော့ စညောအလုံးကြီးမြိုင်တိုင်းတမွေတငန်းကျုံမြို့နယ်တွေအပါအဝင်မြို့နယ်၁၀မြို့နယ်ကျော်နဲ့မန္တလေးမြို့မှာတော့အရေးအ द्र တောင်းနဲ့ခြီးပြီးတော့ကိုပန့်တကူအလှနဲ့တူတော်လရင်တင်းစကန်တွေဖြန့်ဝေးတဲ့လှုပ်ရှားမှုကိုပြည်ထုတ်ခဲ့ကြတယ်လို့မြို့ပြတော်လရင်အင်းအဆုတွေကပျော့ထချပါလိမ့်ခင်ဗျဟုတ်ကဲ့ဒါကတော့ရအောင်ခစ်သက်ကနေဒီနေ့နေ့လည်ကင်းတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ